2008ခုနှစ်မေလနာဂစ်ဆိုက်ကလုန်းမုန်တိုင်းအပြီးမှာမုန်တိုင်းထန်ခံရတဲ့ဒေသကမြို့သမီးတွေနဲ့မိန်းကလေးငယ်တွေတွေ့ကြုံခံစားခဲ့ရတဲ့အခက်အခဲတွေလူဝဲချက်ပြဿနာတွေကိုကူညီဖြေရှင်းပေးနိုင်မှုအတွက်ရည်ရွယ်ပြီး Women's Protection Technical Working Group အမျိုးသမီးများအားကာကွယ်စောင့်ရှောက်ရေးဆိုင်ရာဤပညာလုပ်ငန်းအဖွဲ့ဆိုတဲ့အမည်နဲ့စတင်ဖွဲ့စည်းခဲ့ပါတယ်။ပုံမူကျပြန်းတဲ့လုပ်ငန်းတွေကိုကောင်ထေပုံလှောက်ဆောင်နိုင်မှုအတွက်2012ခုနှစ်ဧပြီလအစလို့ကျားမရေးရာတန်းတူညီမျှရေးကွန်ရက် Gender Equality နှစ်ဝော့အဖြစ်အမည်ပြောင်းလဲခေါ်ဝေါ်ခဲ့ပါတယ်။ကွန်ရက်ရဲ့မြို့မှန်းချက်ကတော့မြန်မာနိုင်ငံမှာကျားမရေးရာတန်းတူညီမျှမှုရှိဖို့လူခွင့်ရေးကိုလေးစားလိုက်နာကာကွယ်ပေးတဲ့လူအဖွဲ့အစည်းတစ်ခုဖြစ်ရည်တည်နိုင်မှုပဲဖြစ်ပါတယ်။ကွန်ရက်ရဲ့စံတန်မိုးထမှုတွေကတော့တန်းတူညီမျှမှုခွဲခြားဆက်ဆံခြင်းမရှိမှုအားလုံးပူးပေါင်းပါဝင်ဆောင်ရွက်မှုလိုပဲဖြစ်ပါတယ်။ကိုရက်ထဲမှာအစိုးရမှုတဲ့ပြည်ရင်းပြည်ပအဖွဲ့အစည်းတွေအရက်ဖတ်လူမှုအဖွဲ့အစည်းတွေနဲ့ဤပညာဆိုင်ရာကျွမ်းကျင်သူပညာရှင်တွေကအဖွဲ့ဝင်တွေဖြစ်ပါဝင်နေကြပါတယ်။ကိုရက်မှာ2011ခုနှစ်တုန်းကအဖွဲ့ဝင်39ဖွဲ့သာရှိခဲ့ပေမဲ့2018ခုနှစ်မှာတော့အဖွဲ့ဝင်ပေါင်း140ကျော်တဲ့အထိတိုးဝလာပြီးပုံမှန်အားကောင်းတဲ့ကိုရက်တစ်ခုဖြစ်လှုပ်ရှားလည်ပတ်နေပါတယ်။ကိုရက်အနေနဲ့ဦးစားပေးဆောင်ရွက်နေတဲ့ကဏ္ဍတွေကတော့ကျားမရေရာတန်းတူညီညာရေးအတွက်အဖွဲ့အစည်းဆိုင်ရာရန်ရားတွေဖြစ်ပေါ်လာစေဖို့စွမ်းရည်ပြေဝပြီးယုံကြည်မှုမြင်မာတဲ့အဖွဲ့ဝင်တွေနဲ့တက်ကြွတဲ့ကွန်ရက်တစ်ခုဖြစ်ပေါ်လာစေဖို့ကျားမရေရာအခြေပြုကြံဖတ်မှုတွေပပျောက်သွားစေဖို့အမျိုးသမီးတွေရဲ့ဘဝဖွံ့ဖြိုးတိုးတက်စေဖို့နဲ့ခေါင်းဆောင်မှုကိုအဟံတားဖြစ်စေတဲ့လူမှုတလိထုံးစံတွေနဲ့ယဉ်ကျေးမှုဆိုင်ရာစံနှုန်းတွေကိုလျော့နယ်ပပျောက်သွားစေဖို့ဖြစ်ပါတယ်။ကွန်ရက်ကအဖွဲ့ဝင်တွေရဲ့စူးစီးအင်အားမဟာဗျူဟာဆိုင်ရာဤပညာလုပ်ငန်းအဖွဲ့တွေသူတည်တနာနဲ့အထောက်ထားအခြေပြုထောက်ခံအားပေးလှုံ့ဆော်မှုတွေကိုရက်ချိဆက်ခြင်းတွေဒီပြည်သားဆိုင်ရာကူညီပံ့ပိုးမှုပေးခြင်းတွေလူထုအသိပညာပေးလှုံ့ဆော်မှုတွေနဲ့အများပြည်သူပါဝင်လို့ရတဲ့အခမ်းအနားတွေကနေတစဉ်ကိုရက်ရဲ့လုပ်ငန်းတွေလှုံ့ဆော်မှုတွေကိုအကောင့်ထက်ပေါ်ဆောင်ရွက်နေပါတယ်မြန်မာနိုင်ငံအတွင်းမှာကျောင်းမကြီးရာတန်းတူညီညာရေးနဲ့အမျိုးသမီးခွင့်ရေးအတွက်တက်ကြွစွာလှုံ့ဆော်နေတယ်ဒါမှမဟုတ်ကျောင်းမကြီးရာတန်းတူညီညာရေးအတွက်စိတ်ပါဝင်စားတဲ့အဖွဲ့အစည်းတွေဒီပညာကျွမ်းကျင်သူပညာရှင်တွေကိုကိုရက်ရဲ့အဖွဲ့ဝင်တွေအနေနဲ့ပါဝင်နိုင်ကြဖို့ဖိတ်ခေါ်လျက်ရှိပါတယ်။ကိုရက်ရဲ့ပေါင်းဆက်ညီနိုင်ရေးရုံးတွေကိုရန်ကုန်၊မန္တလေး၊မြကြီးနား၊တောင်ကြီးနဲ့ဖမ်းမြို့တွေမှာဖွင့်လှစ်ထားပါတယ်။ကိုရက်အကြောင်းပုံမူသိရှိလိုရဆိုရင် www.janmyanmar.org Facebook page Gender Equality နဲ့ Twitter account janmyanmar ကိုရက်နဲ့တိုင်းရိုက်ချိတ်ဆက်ဆောင်ရွက်ခြင်းနဲ့ဆိုရင်အောက်မှာဖော်ပြထားတဲ့ပေါင်းဆက်ညီနိုင်ရေးရန်ကုန်ရုံးကနေတဆင့်ဆက်သွယ်နိုင်ကြပါတယ်။အမှတ်99အခန်း1 AD ပထမတက်လမိုင်ကွန်တိုမြင်းနုလန်စမ်းချောင်းရန်ကုန်ဖုန်း399-4211-4394 email gen.myanmar@gmail.com